ဟုတ်ကဲ့ပါဒီနေ့မှာတော့တက်နိုကနေပြီးတော့အသစ်ထွက်ရှိထားတဲ့တက်နိုပိုဝါ5လေးကိုအပေါင်းစံလိုက်နေညီမရဲ့ဖေဗရိတ်ရှင်အမည်လေးကိုပြောပြပေးသွားမှာပါအဲဆိုတော့ညီမရဲ့အမြင်အရဆိုလို့ရှိရင်ဒီတက်နိုကနေပြီးတော့ဘူးပုံစံတွေကိုပေါ့နော်ဒီအသစ်စမ်းလုပ်ပြီးလားအလုပ်ပြီးရတာကတော်တော်လေးစိတ်ဝင်စားမှုရှိရလို့ထင်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီအခုဒီပိုဝါ5မှာတော့နောက်ပ
ောင်းပါဆိုလို့ရှိရင် Free Fire နဲ့ collab လုပ်ထားတဲ့အတွက်ကြောင့်မလို့ဒီကောင်းရဲ့ဒီအထဲတွေကလုပ်ပေးထားတဲ့ design တွေနောက်ပြီးတော့ဘာတွေပေါင်းလဲဆိုတော့တော်တော်လေးကိုသိချင်နေပါပြီဆိုတော့ညီမနဲ့အတူ unboxing လေးလုပ်လိုက်ရအောင်ပါညီမတို့ရဲ့ ACD Mobile and Computer Center မှာ mobile phone, computer နဲ့ electronic gadgets များကိုတနေရာထဲမှာစုံစုံလင်လင်ရရှိနိုင်ပါတယ်။ဒါအပြင်မြန်မာနိုင်ငံအနက် Right Spec ရောက်ရှိတဲ့နေရာတိုင်းကိုအိမ်ရောင်းငွေချေစနစ်နဲ့လည်းဝန်ဆောင်ပေးနေပါတယ်ရှင်။ရှင်ရပြောမယ်ဆိုလို့ရှင်ရင်ဒီကောင်မှဆိုရင်ဒီFree Fire နဲ့ collab လုပ်ထားတဲ့အတွက်ကြောင့်လားတော့မသိဘူးဗောနော်သူရဲ့ back cover design က gaming phone ပုံစံလိုမျိုးလုပ်ပေးထားတယ်အဲနောက်ပြီးတော့သူရဲ့ဒီ camera design ဘက်မှာဆိုလို့ရှင်အခုနောက်ပိုင်းခေတ်စားနေကြပုံစံလိုမျိုးပဲဗောနော်ဒီ camera နှလုံးအပေါ်အောက်တစ်လုံးစီလုပ်ပေးထားတယ်ဒါပေမဲ့ camera ဘက်ကလုံးဝကိုမထွက်တာပါအဲ back cover မှာဆိုလို့ရှင်တော့ glass ပုံစံလုပ်ပေးထားတယ်ဆိုပေမဲ့တကယ်တကယ်လုပ်ပေးထားတာ plastic နဲ့ပြောင်ပြောင်ချောချောလုပ်ပေးထားတဲ့အတွက်ကြောင့်မလို့အဲလက်ရာတော့တော်တော်လေးထင်တယ်ဗောနော်အဲသူရဲ့ဘေးပေါင်းတွေကိုလည်း plastic နဲ့လုပ်ပေးထားတယ်နောက်ပြီးတော့သူရဲ့ဒီ display wallpaper မှာအစပေါ့နော်ဒီ gaming ဇက်ကောင်နေနဲ့ပေါ့နော်ဒီတုံးပေးထားတာကိုတွေ့ရတော်လေးကိုမိုက်တယ်ပေါ့နော်ဖုန်းရဲ့ပေါ်ဘက်မှာဆိုလို့ရှိရင် speaker လေးပါမယ်နောက်ပြီးတော့ output မှာဆိုလို့ရှိရင် 3.5mm ချက်ပါမယ် mic ပါမယ် type c ပေါက်လေးပါမယ်နောက်ပြီးကြလို့ရှိရင် speaker တစ်လုံးထပ်ပါမယ်ပေါ့နော်အဲဒီဘက်ဘေးမှာဆိုလို့ရှိရင်တော့ sense slot လေးပါပါမယ်ဒီဘက်ဘေးဘက်မှာဆိုလို့ရှိရင်တော့အဲ volume key button လေးပါမယ်နောက်ပြီးကြလို့ရှိရင်ဒီ power key ပေါ်မှာပဲ side mount fingerprint လေးထည့်ပေးထားရပေါ့နော်display ဘက်မှာဆိုလို့ရှင်เนาะ IPS display ကိုသုံးပေးထားပြီးတော့ refresh rate အနေနဲ့ကတော့ 120Hz သုံးလို့ရရပေါ့เนาะ resolution မှာဆိုလို့ရှင်เนาะ 1080x2460 ကိုသုံးပေးထားပါ screen size အနေနဲ့ကတော့ 6.7 inch ပါအဲဆိုတော့ 6.7 inch ဆိုတော့ရုပ်ရှင်တွေပါကြီးမယ်နောက်ပြီးတော့ game တွေပါစော့မယ်ဆိုလို့ရှင်အဲမြင်ကွင်းကျယ်နဲ့ draw လေးကိုသုံးရတာအဆင်ပြေတယ်ထင်ပါပါပါတယ်အဲနောက်ပြီးတော့ speaker ဘက်မှာဆိုလို့ရှင်เนาะ studio speaker နှလုံးကိုသုံးပေးထားပါဆိုတော့ဒီကောင်ရဲ့အတန်ဒရပိုင်းနဲ့ရုပ်ထွက်ပိုင်းကဘယ်လိုရှိမလဲဆိုတော့တခါတည်းဆန်ကြည့်လိုက်ရအောင်ပါ
always had to die, but not you. Stop hiding, Beck! I tried to help you walk away. Now you're making me do this. You told me you were just a kid. You told me you wanted to run after that girl. Help me! Processor ใบมา solution เนาะ Helio G99 เส้น nano บิดาวต้องไปท่าပါสรุปดีกองมา solution mobile legend ส่งมั้ยนอกจากดีกองเนี่ย call out ท่าได้ที่ Free Fire game ก็ data box ส่งได้เลยป่ะเนาะถ้าแม้แล้ว graphic ก็ block ที่ท่าไปส่งได้อ่ะมั้ยนอกจากส่งอ่ะ smooth ขึ้นมาเพียงก็เนี่ยมาเลยเตชาลีสร้างจิไปออกมาไปเปลยออกมาป่ะ battery ใบมา solution เนาะ 6000 mAh ก็ต้องไปท่าไปแล้วตัว support ไปได้ charging ใบมา solution เนาะ 45 watt ก็ต้องไปท่าป่ะ battery 6000 mAh ဆိုတော့ gain นี่ပါส่งมั้ยนอกจากยุคရှင်นี่ပါကြီးมั้ย solution อาจารย์ต้องရရပေါ့เนาะအားဖြင့်သွင်းမယ်ဆိုလို့ရှိရင်လေ45 watt ကိုသုံးပေးထားတာဆိုတော့ဒီသူတို့ပြောထားတာကတော့ 0 to 100% ပြေးဖို့ဆိုလို့ရှိရင်အဲတနိုင်ဝန်းကျင်လောက်ပဲကြာမယ်လို့ပြောထားပါတယ်ကင်မရာဘိုင်းမှာဆိုလို့ရှိရင်တော့50 megapixel main camera နဲ့8 megapixel back camera ဆိုတော့ကင်မရာနှလုံးကိုသုံးပေးထားရပါတော့။အဲ selfie camera နေနဲ့ကတော့8 megapixel ကိုသုံးပေးထားပါ။ဆိုတော့ဒီကောင်ရဲ့ပုံထွက်လေးတွေကဘယ်လိုရှိမလဲဆိုတော့တခါလေးဆက်ရပြီးတော့ထည့်ပေးလိုက်ပါမယ်။ဒီကောင်မှာဆိုလို့ရှိရင် RAM 8256GB ကိုမှနောက်ထပ် RAM အနေနဲ့ကလည်းနောက်ထပ် Plus 8တောင်ထပ်ပေါင်းလို့ရတယ်ဆိုတော့အဲ RAM 60GB နဲ့သုံးလို့ရတယ်ပေါ့နော် Memory အနေနဲ့ကလည်း 256GB တောင်ဆိုတော့ရုပ်ရှင်တွေပါကြီးကြည့်ပြီးတော့မပြတ်ဖက်နဲ့တင်ထားရှင်နေဆိုရင်တော့မှအများကြီးတင်ထားလို့ရပါတယ်ဈေးနှုန်းအရဆိုလို့ရှိရင်လည်း 45,900 ကျပ်ဆိုတော့အဲ Store လေးကိုတန်တယ်လို့ပြောလို့ရပါတယ်အဲသူ့ကိုသုံးပေးထားတဲ့ Spec တွေအရဆိုရင်တန်တယ်လို့ပြောလို့ရရပေါ့နော်အဲဆိုတော့ဒီနေ့အတွက်ဗီဒီယိုလေးကတော့ဒီလောက်ပါပဲဒီဗီဒီယိုလေးကိုအဆုံးထိရှိဝေချင်တဲ့အတွက်ကျေးဇူးများတင်ပါတယ်